မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီကနေ့ညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်အမေရိကန်သမ္မတဒေါ်နယ်ထရန့်ကိုတိုင်အမေရိကန်အစိုးရရဲ့2026ဘဏ္ဍာရေးနှစ်အသုံးစရိတ်ဥပဒေကိုလက်မှတ်ရေးထိုးအတည်ပြုလိုက်ပြီဖြစ်တာကြောင့်မြန်မာနိုင်ငံအတွက်ဒေါ်လာ121တန်းအကူအညီပေးရေးအစီအစဉ်ဟာလည်းတရားဝင်အသက်ဝင်သွားပြီဖြစ်တယ်လို့သိရပါတယ်NUCC နဲ့ NUG ကိုအတွင်ကူးပြောင်းရေးကာလဖွဲ့စည်းဖို့အခြေခံဥပဒေပေါ်ပေါက်လာတဲ့အချိန်မှာဖျက်သိမ်းကြောင်းကြေညာသွားမယ်လို့ NUCC ရဲ့မနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ကချင်ပြည်နယ်မိုးညင်းမြို့နယ်အင်းတော်ကြီးဒေသမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ဟဲပါကျေးရွာတပ်စခန်းကို KIA/PDF ပူးပေါင်းတပ်တွေကသိမ်းပိုက်ရရှိသွားပြီးစစ်တုံးမတချို့ကိုပါလက်နက်တွေနဲ့အတူဖမ်းဆီးရမိထားတယ်လို့ KIA ရှေ့တန်းသတင်းရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်။မြန်မာနိုင်ငံကကြားဖြတ်ငွေလိမ်ဂိုင်းတွေစီကနေရုရှားနိုင်ငံသူအမျိုးသမီးတဦးကိုပြန်လည်ကယ်ထုတ်နိုင်ပြီးလွတ်မြောက်လာပြီဖြစ်တယ်လို့ထိုင်းနိုင်ငံဆိုင်ရာရုရှားတန်ယုံကသတင်းထုတ်ပြန်လာပါတယ်။ကိုလံဘီယာသမ္မတပတ်ထရိုနဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်တို့အိမ်ဖြူတော်မှာတွေ့ဆုံပြီးတဲ့နောက်နိုင်ငံပြန်လည်တည်မြဲရေးလမ်းစာပေါ်လာပါတယ်။အမေရိကန်အနေနဲ့ Greenland ကျွန်းပေါ်မှာလက်နက်စနစ်တွေတပ်ဖြတ်မှုကြိုးပမ်းလာမယ်ဆိုရင်ရုရှားနိုင်ငံအနေနဲ့စစ်ရေးအရတုံ့ပြန်မှုတွေလှုပ်ဆောင်သွားဖို့အသင့်ရှိတယ်လို့ရုရှားနိုင်ငံရဲ့ဒုတိယနိုင်ငံခြားရေးဝန်ကြီးကသတိပေးလိုက်တဲ့သတင်းပါဝင်ဒီနေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကိုတိုင်အမေရိကန်အစိုးရရဲ့2026ဘဏ္ဍာရေးနှစ်အသုံးစရိတ်ဥပဒေကိုလက်မှတ်ရေးထိုးအတည်ပြုလိုက်ပြီဖြစ်တာကြောင့်မြန်မာနိုင်ငံအတွက်ဒေါ်လာ121တန်းအကူအညီပေးရေးအစီအစဉ်ဟာလည်းတရားဝင်အသက်ဝင်သွားပြီဖြစ်တယ်လို့သိရပါတယ်။ဒါကတော့ဖေဖော်ဝါရီလ3ရက်နေ့ကပဲအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုတိုင်အမေရိကန်အစိုးရရဲ့2026ဘဏ္ဍာရေးနှစ်အသုံးစရိတ်ဥပဒေကိုလက်မှတ်ရေးထိုးအတည်ပြုလိုက်တာဖြစ်ပါတယ်။အဲဒီအမေရိကန်အစိုးရအသုံးစရိတ်ဥပဒေဖြစ်တဲ့2026ဘဏ္ဍာရေးနှစ်အစိုးရအသုံးစရိတ်ပေါင်းစည်းဥပဒေမှာသိငယ်တဲ့အစိပ်ပိုင်းတစ်ခုဖြစ်ပါဝင်နေတဲ့မြန်မာနိုင်ငံကိုလူသားချင်းစာနာရေးနဲ့ဒီမိုကရေစီပံ့ပိုးရေးအစီအစဉ်အတွက်ကူညီပေးမဲ့အမေရိကန်ဒေါ်လာ121တန်းပေးဖို့လုပ်ငန်းစဉ်ကိစ္စဟာလည်းအမေရိကန်လွှတ်တော်မှာအတည်ပြုပြီးဖြစ်တယ်လို့အခုတော့သမ္မတထရန့်ကိုတိုင်ကပါလက်မှတ်ထိုးပေးလိုက်ပြီးဖြစ်တာကြောင့်တရားဝင်ကိုအသက်ဝင်သွားတာဖြစ်တယ်လို့သိရပါတယ်။အဲဒီအမေရိကန်ဥပဒေအရအသက်ဝင်သွားပြီးဖြစ်ပေမဲ့မြန်မာနိုင်ငံအတွက်အကူအညီပေးရေးဒေါ်လာ121တန်းကိုမြည်တော့မြည်ပုံဖြန့်ဝေပေးသွားမယ်ဆိုတာကတော့မသိရှိရသေးပဲမြန်မာစစ်တပ်ကတော့ဘလို့နီးနဲ့မှအဲ့ဒီအကူအညီတွေပေးမှာမဟုတ်ဘူးလို့ဥပဒေထဲမှာကိုတင်းတင်းကြပ်ကြပ်ထည့်သွင်းတားမြစ်ထားပါတယ်။အဓိကအဲ့ဒီဥပဒေထဲမှာပါတဲ့မြန်မာနိုင်ငံအတွက်အသုံးပြုမဲ့ဒေါ်လာ121တန်းအကူအညီဟာမြန်မာနိုင်ငံမှာဒီမိုကရေစီလှုပ်ရှားတဲ့သူတွေကိုသာအဓိကထောက်ပံ့ပေးဖို့ဖြစ်ပြီးဒီမိုကရေစီအင်အားစုတွေရဲ့ဒေသန္တရအုပ်ချုပ်ရေးဖက်ဒရယ်ဒီမိုကရေစီအခြေခံအုတ်မြစ်တည်ဆောက်ရေးစစ်တပ်ဘက်ကနေ CDM လှုပ်လာတဲ့သူတွေကိုကူညီရေးထိုင်းနဲ့အိန္ဒိယကနေတစ်ဆင့်နယ်စပ်ဖြတ်ကျော်လူသားချင်းစာနာအကူအညီတွေပေးအပ်ရေးနိုင်ငံရေးအကျဉ်းသားတွေထောက်ပံ့ရေးစစ်ရာဇဝတ်မှုနဲ့လူအခွင့်အရေးချိုးဖောက်မှုပြစ်မှုတွေအတွက်တပ်တွေအထောက်အထားစုဆောင်းရေးစတဲ့လုပ်ငန်းတွေမှာအသုံးပြုသွားဖို့ကိုသာဥပဒေထဲတိတိကျကျဖော်ပြထားပါတယ်ခင်ဗျာတစ်ဖက်မှာတော့ NUCC နဲ့ NUG ကိုအတွင်ကူးပြောင်းရေးကာလဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာတဲ့အချိန်မှာဖျက်သိမ်းကြောင်းကြေညာသွားမယ်လို့ NUCC ရဲ့မနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်လက်ရှိအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ရဲ့တာဝန်ရှိသူတို့ပြောတာကတော့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ကိုဖျက်သိမ်းတဲ့အကြောင်းကြေညာမဲ့အခြေအနေဟာငကိုကလေးကရှိပြီးသားဖြစ်တယ်လို့အဲ့ဒါက Federal Democracy ဗဒိညင်တဲမှာဖော်ပြထားပြီးဖြစ်တယ်လို့လည်းပြောပါတယ်။ဒေါ်လာစေအတွင်ကူးပြောင်းရေးကာလဆိုင်ရာအခြေခံဥပဒေဒါမှမဟုတ်အတွင်ကူးပြောင်းရေးကာလဆိုင်ရာဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာရင် Federal Democracy ဗဒိညင်အစိပ်ပိုင်းနှစ်အရာ NUCC နဲ့ NUG ဟာဖျက်သိမ်းပြီးသားအနေနဲ့ပြတ်ပြတ်သွားမှာဖြစ်တယ်လို့သူကဆက်ပြောပါတယ်။လက်ရှိ NUCC နဲ့ NUG တို့ဟာအကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာတဲ့မြန်မာပြည်သူတွေကိုဇာပြုအစိုးရအဖွဲ့အစည်းတွေဖြစ်ပြီးအာဏာသိမ်းစစ်အုပ်စုကိုတော်လှန်တိုက်ခိုက်နေတာဖြစ်ပါတယ်။ဒါအပြင်NUG နိုင်ငံတွေအာဆီယံနိုင်ငံတွေအပြင်နိုင်ငံတကာအတိုင်းဝိုင်းမှာလည်းမြန်မာပြည်အတွက် NUG ကသာတရားဝင်အစိုးရဖြစ်ပြီးမဲအွန်လိုင်းတို့အာဏာသိမ်းစစ်အုပ်စုဟာတရားမဝင်တဲ့အကြောင်းနဲ့မြန်မာပြည်သူတွေရဲ့ထောက်ခံမှုမရှိတဲ့အကြောင်းပြောဆိုထားကြပါတယ်ခင်ဗျာ။တစ်ဖက်မှာတော့ကချင်ပြည်နယ်မိုးညင်းမြို့နယ်အင်းတော်ကြီးဒေသမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ဟဲပါကျေးရွာတပ်စခန်းကို KIA/PDF ပူးပေါင်းတပ်တွေကသိမ်းပိုက်ရရှိသွားပြီးစစ်တုံးမတချို့ကိုပါလက်နက်တွေနဲ့အတူဖမ်းဆီးရမိထားတယ်လို့ KIA ရှေ့တန်းသတင်းရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်။
လက်ရှိရန်ကုန်ခေတ်ကရရှိထားတဲ့ဓာတ်ပုံတွေထဲမှာလည်း KIA ပူးပေါင်းတပ်တွေဖမ်းဆီးရမိထားတဲ့စစ်တပ်ဘက်ကတပ်သားတအုပ်မြေကြီးပေါ်မှာလက်နောက်ပစ်ဖမ်းဆီးခံထားရတဲ့ပုံနဲ့လက်နက်ရရှိမှုဓာတ်ပုံတချို့ကိုပါအတိုင်းသားမြင်တွေ့နေရပါတယ်ဖြစ်စဉ်ကတော့ဇန်နဝါရီလတည်းကစပြီးအင်ဒိုဂျီဒေတာမှာအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးတာတွေလာလုံနေတဲ့အတွက် KIA ပူးပေါင်းတပ်တွေနဲ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့နောက်မှာပဲခတ်တီဒီနဲ့စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်နဲ့စစ်တပ်လက်အောက်ခံရှမ်းနီတပ်တွေကို KIA ပူးပေါင်းတပ်တွေကတံပြန်ထိုးစစ်ဆင်တိုက်ခိုက်ချေမှုန်းပြီးဟေပတ်ချေရွာကစစ်တပ်စခန်းကိုပါ KIA ပူးပေါင်းတပ်တွေကတခါတည်းသိမ်းပိုက်လိုက်တယ်လို့ KIA ရှီရန်တရင်ရင်းမြစ်ကပြောထားပါတယ်အဲ့ဒီစခန်းသိမ်းတိုက်ပွဲအတွင်းစစ်တပ်ဘက်ကတပ်သားအချုပ်ကိုပါစစ်တုံးမှအဖြစ် KIA ပူးပေါင်းတပ်တွေကဖမ်းဆီးရမိထားတဲ့အပြင်လက်နက်ခဲယမ်းအချို့လည်းသိမ်းဆည်းရရှိထားပြီးဂျန်နဲ့စစ်သားတွေကတော့အကုန်လုံးထွက်ပြေးသွားကြတယ်လို့ KIA ရှီရန်တရင်ရင်းမြစ်ကပြောထားပါတယ်လက်ရှိမှာလည်းအကြမ်းဖက်စစ်တပ်ရဲ့နောက်ထပ်လုံတုံးနဲ့နတ်မွန်းတောင်တပ်စကန်တွေကိုပါ KIA ပူးပေါင်းတပ်တွေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးပထမတော့တော်လိုင်းတပ်တွေကထိုးစစ်ဆင်တာမျိုးမလုပ်သေးပဲရှိနေရကနေအကြမ်းဖက်စစ်တပ်ကခတ်တီတီနဲ့စစ်ကြောင်းထိုးတာတွေတွားလုပ်တာကြောင့်အခုတော့တော်လိုင်းတပ်တွေကတံပြန်ထိုးစစ်ဆင်တိုက်ခိုက်မှုတွေဇက်တိုက်လုပ်လာပြီးလောလောဆယ်မှာလည်းအကြမ်းဖက်စစ်တပ်ရဲ့ဟေပါချေရွာတပ်စကန်ကိုပါသိမ်းပိုက်ရရှိထားပြီးဖြစ်တယ်လို့ KIA ရှီရန်တရင်ရင်းမြစ်ကရှင်းပြထားပါတယ်ခင်ဗျာတဆက်ထဲမှာပဲကချင်ပြည်နယ်ဖားကန့်မြို့နယ်ထုံးပူကျေးရွာအနီးရွှေကောင်ကောင်ဆူတောင်းကုန်းမှာ KIA ပူးပေါင်းတပ်တွေနဲ့အကြမ်းဖက်စစ်တပ်ကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးစစ်တပ်ကလေကြောင်းပစ်ကူတွေပါပေးနေရတယ်လို့ဖားကန့်တရင်ရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဖေဖော်ဝါရီလ4ရက်နေ့ဖြစ်တဲ့ဒီကနေ့မနက်8:00 နာရီခွဲလောက်ကစပြီးဖားကန့်မြို့နယ်မရှိကထောင်ရက်ကွက်နောက်ကျော်ထုံးပူကျေးရွာအနီးရွှေကောင်ကောင်ဆူတောင်းကုန်းမှာ KIA ပူးပေါင်းတပ်တွေနဲ့အကြမ်းဖက်စစ်တပ်ကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေတာဖြစ်တယ်လို့ဆိုပါတယ်။အဲဒီတိုက်ပွဲအတွင်းစစ်တပ်ဘက်ကလေကြောင်းပစ်ကူအနေနဲ့ Jet Fighter လေယာဉ်နဲ့လာပြီးတော့ဘုံကျဲမှုတွေပါလုပ်သွားတယ်ဆိုပါတယ်။အဲဒီတဝိုက်မှာလက်နက်ကြီးလက်နက်ငယ်ပစ်ခတ်တံတွေတောက်လျှောက်ကြားနေရတဲ့အကြောင်းလေယာဉ်နဲ့ဘုံကျဲပြီးတဲ့နောက်မှာတိုက်ပွဲကပိုပြီးပြင်းထန်လာတဲ့အကြောင်းတွေကိုပါဖားကန်သတင်းရင်းမြစ်ကရှင်းပြထားပါတယ်။အဓိကအဲ့ဒီဒေသမှာအကြမ်းဖက်စစ်တပ်က KIA ပူးပေါင်းတပ်တွေကိုနိုင်တာလည်းမဟုတ်ဘဲနဲ့ဒေါ်လာရင်းတပ်တွေထိန်းချုပ်ထားတဲ့နေမြေတွေကိုတွားပြီးစစ်ကြောင်းထိုးတာတွေလုပ်နေတာကြောင့်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာဖြစ်တယ်လို့ဖေဖော်ဝါရီလ3ရက်နေ့ကတိုက်ပွဲမှာဆိုရင်လည်းအကြမ်းဖက်စစ်တပ်စစ်ကြောင်းကခမရ381တရင်ရဲ့တပ်ခွဲမှုဗိုလ်မှုဇာနီအောင်ဆိုတဲ့သူပါသေထားပြီးဖြစ်တဲ့အပြင်အဲ့ဒီစစ်ကြောင်းတွေကစစ်သား6ဦးဟာလည်းတိုက်ပွဲဖြစ်နေတဲ့အချိန်အဲ့ဒီဖေဖော်ဝါရီလ3ရက်နေ့မှာပဲ KIA ပူးပေါင်းတပ်တွေစီကိုထွက်ပြေးလာပြီးတော့အလင်းဝင်ရောက်လာခဲ့ကြသေးတယ်လို့ဖားကန်သတင်းရင်းမြစ်ကရှင်းပြထားပါတယ်ခင်ဗျာတစ်ဖက်မှာတော့မွန်ပြည်နယ်ဘီလင်းမြို့နယ်မှာလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးနေတဲ့အကြမ်းဖက်စစ်တပ်မဟာမိတ် KNU KNL PC ဒုခွဲမှုဟိန်းထက်အောင်ဆိုသူပြစ်ခတ်ခံရပြီးပွဲချင်းပြီးကိုတေသွားပြီလို့ဘီလင်းမြို့ပြအလဝကအဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်လက်ရှိရန်ကုန်ခေတ်ကရရှိထားတဲ့ဓာတ်ပုံတွေထဲမှာလေအဲ့ဒီစစ်တပ်မဟာမိတ်ဟိန်းထက်အောင်ဆိုတဲ့သူဟာကားပေါ်မှာပဲတနက်ဒဏ်ရာနဲ့တေနေတာကိုအတိုင်းသားမြင်တွေ့နေရပါတယ်ဖြစ်စဉ်ကတော့ဇန်နဝါရီလ2ရက်နေ့ညပိုင်းကပဲဘီလင်းမြို့နယ်တောင်စွန်းကျေးရွာအနီးကော့ကတဲ့လမ်းစုံမှာအကြမ်းဖက်စစ်တပ်အတွက်လူငယ်တွေကိုစစ်မှုထမ်းဖို့ပေါ်တာဆွဲဖမ်းဆီးပေးနေတယ်စစ်တပ်ရဲ့မဟာမိတ်ကရင်ငိမ့်ချမ်းရေးကောင်စီ KNU KNL PC ဒုခွဲမှုဟိန်းထက်အောင်လို့ခေါ်တဲ့တုံကြီးဆိုတဲ့သူကိုတော်လိုင်းရပ်ဘော်တွေကတောင်စွန်းကျေးရွာအနီးမှာပဲပြစ်ခတ်ရှင်းလင်းလိုက်ရမှာနေရာမှာတင်ပွဲချင်းပြီးကိုတိတ်သွားတယ်ဆိုပါတယ်အဲ့ဒီအကြမ်းဖက်စစ်တပ်မဟာမိတ် KNU KNL PC ဒုခွဲမှုဟိန်းထက်အောင်ဆိုသူဟာစစ်တပ်နဲ့ပေါင်းပြီးပြည်သူတွေကိုလက်နက်ပြချင်းချောင်းငွေညှစ်တာတွေလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးတာတွေတောက်လျှောက်လုပ်နေသူဖြစ်တဲ့အပြင်သူတို့ပေါ်တာဆွဲဖမ်းဆီးတဲ့အချိန်လူငယ်တွေရဲ့ဆိုင်ကယ်နဲ့ကားတွေကိုပါတခါတည်းသိမ်းဆည်းတာမျိုးကအစလုပ်နေုံနဲ့မကစစ်တပ်အားကိုနဲ့ပြည်သူတွေကိုหนีပေါင်းစုံအနိုင်ကျင့်ဖိနှိပ်နေသူဖြစ်ပြီးအခုတော့သေပြီလို့ဘီလင်းမြို့ပြအလောက်ကအဖွဲ့ရဲ့တာဝန်ရှိသူကပြောထားပါတယ်လက်ရှိမွန်ပြည်နယ်ဘီလင်းမြို့နယ်ဒက်ကစစ်တပ်တောက်တိုင်အုပ်ချုပ်ရေးမှုတွေပြူစော့တီတွေနဲ့အပေါင်းပါလက်ပါစီတွေအနေနဲ့ပြည်သူတွေကိုစစ်တပ်အားကိုနဲ့အမျိုးမျိုးအနိုင်ကျင့်ဖိနှိပ်မှုတွေဆက်ပြီးလုပ်နေမယ်ဆိုရင်တော့အခုတည်သွားတဲ့စစ်တပ်မဟာမိတ်ဟိန်းထက်အောင်ဆိုသူလိုပဲတနေ့မဟုတ်တနေ့ရှင်းလင်းတုတ်တင်ခိုင်းရမှာဖြစ်တယ်လို့တော်လိုင်းရေးတပ်တွေကတတိပေးထားပါသေးတယ်ခင်ဗျာတစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ကမုံရွာကြောက်ဖြူမင်းတပ်နဲ့ကြိုက်ထုံမြို့နယ်တွေမှာရှိတဲ့ကျေးရွာတွေကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေကြောင့်ရသပြည်သူ3ဦးသေဆုံးထားပြန်တဲ့အပြင်နေအိမ်တွေလည်းပျက်စီးထားတယ်လို့ဒေတာတွင်သတင်းရင်းမြစ်တွေကပြောပါတယ်စကိုင်းတိုင်းမုံရွာမြို့နယ်မှာတော့ဒီကနေ့ဖေဖော်ဝါရီလ4ရက်နေ့မနက်အစောပိုင်းမှာပဲရသပြည်သူတွေနေထိုင်ရာတက်ကဲကျေးရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်သွားတယ်ဆိုပါတယ်
အဲ့ဒီလိုအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကြေးရွာတွေကပြည်သူ2ဦးသေဆုံးထားတဲ့အပြင်နောက်ထပ်ပြည်သူ4ဦးကဒဏ်ရာတွေရထားပြီးဖုန်ကြီးကျောင်းနဲ့နေအိမ်တွေလည်းပျက်စီးထားတယ်လို့ဒေသခံတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်အလားတူရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မှာလည်းဖေဖော်ဝါရီလ2ရက်နေ့ကပဲရသပြည်သူတွေနေထိုင်ရာမော်ကြီးကျေးရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်သွားမှုကြောင့်စစ်ရှောင်းပြည်သူဥခိုင်အောင်တေဆုံးထားတဲ့အပြင်နောက်ထပ်ပြည်သူ2ဦးကဒဏ်ရာတွေရထားတယ်လို့ဒေတာတွင်သတင်းရင်းမြစ်စီကနေသိရပါတယ်အလားတူချင်းပြည်နယ်မှာလည်းဖေဖော်ဝါရီလ2ရက်နေ့ကပဲမင်းတပ်မြို့တိုက်နယ်1အနီးကကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်သွားသလိုတစ်ဖက်ကကြိုက်ထူမြို့နယ်မှာလည်းဖေဖော်ဝါရီလ1ရက်နေ့ကပဲစစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်သွားပြီးအဲ့ဒီဘက်တွေမှာလည်းဖုန်ကြီးကျောင်းနဲ့နေအိမ်တွေပျက်စီးထားသေးတယ်လို့ဒေသခံတွေနဲ့ KNU ရဲ့ထုတ်ပြန်ချက်အရသိရပါတယ်ခင်ဗျဒီကဆက်ချင်တာကတော့မြန်မာနိုင်ငံကကြားဖြတ်ငွေလိမ်ဂိုင်းတွေစီကနေရုရှားနိုင်ငံသူအမျိုးသမီးတဦးကိုပြန်လည်ကယ်ထုတ်နိုင်ပြီးလွတ်မြောက်လာပြီးဖြစ်တယ်လို့ထိုင်းနိုင်ငံဆိုင်ရာရုရှားတန်ယုံကသတင်းထုတ်ပြန်လာပါတယ်ထိုင်းနိုင်ငံဆိုင်ရာရုရှားတန်ယုံရဲ့ထုတ်ပြန်ချက်အရတော့မြန်မာနိုင်ငံအတွင်းမှာရုရှားနိုင်ငံသားအပါအဝင်နိုင်ငံသားတွေကိုကြားဖြတ်ငွေလိမ်ဂိုင်းတစ်ခုကအလောက်ကိုင်းပေးမယ်လို့လိမ်လည်အကြောင်းပြပြီးခေါ်ယူခဲ့တယ်ဆိုပါတယ်အဲ့ဒီနိုင်ငံသားတွေကိုထိုင်းနိုင်ငံဘန်ကောက်မြို့ကနေတဆင့်ထိုင်းမြန်မာနယ်စပ်ကကြားဖြတ်ငွေလိမ်ဂိုင်းတွေစီအဆင့်ဆင့်လိမ်လည်ခေါ်ယူဖမ်းဆီးပြီးမှငွေလိမ်လုပ်ငန်းတွေကိုအတင်းကျပ်ခိုင်းစေပြီးကြားဖြတ်ရာဇဝတ်ဂိုင်းကွန်ရက်ကြီးတစ်ခုအဖြစ်မြန်မာနိုင်ငံအတွင်းမှာပဲလှုပ်ရှားနေကြတယ်ဆိုပါတယ်အဲ့ဒီထဲမှာရုရှားနိုင်ငံသူအမျိုးသမီးတဦးလည်းပါဝင်နေပြီးသူကတော့လက်ရှိမှာအဲ့ဒီကြားဖြတ်ငွေလိမ်ဂိုင်းတွေစီကနေကဲတင်နိုင်ခဲ့တယ်လို့မြရီမျိုးကမြန်မာစစ်တပ်လက်အောက်ခံလူဝင်မှုကြီးကြပ်ရေးစခန်းတစ်ခုကနေထိုင်းနိုင်ငံဘန်ကောက်မြို့အထိပို့ဆောင်ထားပြီးအဲဒီကမှတစ်ဆင့်ရုရှားနိုင်ငံကိုပြန်လည်ပို့ဆောင်မှာဖြစ်တယ်လို့ထိုင်းနိုင်ငံဆိုင်ရာရုရှားတန်ယုံကသတင်းထုတ်ပြန်ထားပါတယ်အဲဒီလိုပဲပြီးခဲ့တဲ့နှစ်ဒီဇင်ဘာလကုန်ပိုင်းကလည်းအဲဒီမြန်မာနိုင်ငံထဲမှာရှိတဲ့ကြားဖြတ်ငွေလိမ်ဂိုင်းမှာဖမ်းဆီးခံထားရတဲ့ရုရှားနိုင်ငံသားတအုပ်ကိုလည်းအောင်မြင်မြင်ကယ်တင်နိုင်ခဲ့ပြီးရုရှားနိုင်ငံကိုပြန်လည်ပို့ဆောင်ပေးနိုင်ခဲ့တယ်လို့ရုရှားနိုင်ငံတန်ယုံပြောရေးဆိုခွင့်ရှိသူကပြောထားပါသေးတယ်ခင်ဗျအခုတခါနိုင်ငံတကာသတင်းတွေဘက်မှာတော့အမေရိကန်အနေနဲ့ Greenland ကျွန်းပေါ်မှာလက်နက်စနစ်တွေတပ်ဖြတ်မှုကြိုးပမ်းလာမယ်ဆိုရင်ရုရှားနိုင်ငံအနေနဲ့စစ်ရေးအရာတုံ့ပြန်မှုတွေလှုပ်ဆောင်သွားဖို့အသင့်ရှိတယ်လို့ရုရှားနိုင်ငံရဲ့ဒုတိယနိုင်ငံခြားရေးဝန်ကြီးကဒီကနေ့မှပဲသတိပေးလိုက်ပါတယ်။ဒါကတော့တရုတ်နိုင်ငံမှာရှိတဲ့ရုရှားတန်ယုံမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းရုရှားနိုင်ငံရဲ့ဒုတိယနိုင်ငံခြားရေးဝန်ကြီးကပြောသွားတာဖြစ်တယ်လို့လက်ရှိအမေရိကန်ဟာသူတို့ရဲ့ Golden Dome လို့ခေါ်တဲ့ဒုံးကျည်ကာကွယ်ရေးစနစ်အစိပ်ပိုင်းတွေကို Greenland ကျွန်းမှာလာရောက်တပ်ဆင်မယ်ဆိုရင်တော့ရုရှားအတွက်စစ်ရေးနဲ့နည်းပညာအရတုံ့ပြန်မှုအစီအမံတွေလှုပ်ဆောင်ရမယ့်အခြေအနေမျိုးဖြစ်လာလိမ့်မယ်လို့ဆိုပါတယ်။ဒီသတိပေးချက်ဟာအမေရိကန်နဲ့ရုရှားကြားနောက်ဆုံးကျန်ရှိနေတဲ့နျူကလ িয়ার လက်နက်ထိန်းချုပ်ရေးစာချုပ်တပ်တန်းကုန်စိုးဖို့2ရက်အလိုမှာထွက်ပေါ်လာတာဖြစ်ပါတယ်။သမ္မတဒေါ်နယ်ထရန့်ဟာပြီးခဲ့တဲ့လကနေတိုးအဖွဲ့အတွင်းရေးမှူးချုပ်နဲ့တွေ့ဆုံတဲ့အချိန်မှာ Greenland ကျွန်းကိုအမေရိကန်ရဲ့အမျိုးသားလုံခြုံရေးအတွက်ဝယ်ယူဖို့ဒါမှမဟုတ်အသုံးချဖို့ကိစ္စတွေကိုထပ်မံပြောဆိုခဲ့ပြီးတဲ့နောက်အခုလိုရုရှားဘက်ကတုံ့ပြန်လာတာဖြစ်ပါတယ်။တစ်ဖက်မှာလည်းရုရှားနိုင်ငံရဲ့ Kremlin နန်းတော်ပြောရေးဆိုခွင့်ရှိတဲ့သူကလာမယ့်ကြာသပတေးနေ့မှာအမေရိကန်နဲ့ရုရှားအကြားနောက်ဆုံးကျန်ရှိနေတဲ့နျူကလ িয়ার လက်နက်ထိန်းချုပ်ရေးစာချုပ်တပ်တန်းကုန်ဆုံးတော့မှာဖြစ်တဲ့အတွက်ကမ္ဘာကြီးဟာအရင်ကထပ်ပိုပြီးအနည်းများတဲ့အခြေအနေကိုရောက်ရှိတော့မယ်လို့သတိပေးထားပါတယ်။ဒီစာချုပ်ဟာကမ္ဘာအင်အားကြီးနျူကလ িয়ার နိုင်ငံနှစ်ခုရဲ့လက်နက်တိုက်တွေကိုကန့်သက်ထိန်းချုပ်ထားတဲ့နောက်ဆုံးသောအခြေခံစာချုပ်လည်းဖြစ်ပါတယ်။လက်ရှိနျူကလ িয়ার လက်နက်ထိန်းချုပ်ရေးစာချုပ်အရအမေရိကန်နဲ့ရုရှားတို့ဟာတပ်ဖြန့်ထားတဲ့နျူကလ িয়ার ထိပ်ဖူးအရေးအတွက်ကို1550ထက်မပိုဖို့နဲ့တာဝေးပစ်ဒုံးကြီးနဲ့ဘုံကျဲလေယာဉ်အရေးအတွက်ကို900ထက်မပိုဖို့ကန့်သက်ထားတာပါရုရှားဘက်ကတော့ဒီစာချုပ်ကိုနောက်ထပ်တစ်နှစ်တက်တန်းတိုးဖို့အဆိုပြုထားပေမဲ့အမေရိကန်ဘက်ကအကြောင်းပြန်ကြားတာမရှိသေးဘူးလို့သိရပါတယ်လက်ရှိမှာတော့ Greenland ကျွန်းအရေးနဲ့နျူကလ িয়ার စာချုပ်တက်တန်းကုန်ဆုံးမဲ့ကိစ္စတွေကြောင့်အမေရိကန်နဲ့ရုရှားကြားဆက်ဆံရေးဟာအတော်လေးကိုစိုးရိမ်စရာကောင်းတဲ့အခြေအနေရောက်နေတာပဲဖြစ်တယ်လို့သုံးသပ်နေကြပါတယ်ခင်ဗျတစ်ဖက်မှာတော့ကိုလံဘီယာသမ္မတပထရိုနဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်တို့အိမ်ဖြူတော်မှာတွေ့ဆုံပြီးတဲ့နောက်နိုင်ငံပြန်လည်တစ်မြက်ရေးလမ်းစာပေါ်လာပါတယ်ပြီးခဲ့တဲ့နှစ်အတွင်းဗင်နီဇွဲလားအရေးနဲ့မူရစေဝါတိုက်ဖြတ်ရေးကိစ္စတွေကြောင့်အမေရိကန်နဲ့ကိုလံဘီယာနိုင်ငံအကြားအပြန်အလှန်ဝေဖန်တိုက်ခိုက်ခဲ့ကြရင်းနဲ့တင်းမာမှုတွေဖြစ်ခဲ့တာပါဒါပေမဲ့ဖေဖော်ဝါရီလ3ရက်နေ့မှာတော့ကိုလံဘီယာသမ္မတပထရိုနဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်တို့ဟာအိမ်ဖြူတော်မှာမျက်နှာချင်းဆိုင်တွေ့ဆုံခဲ့ကြပြီးဆက်ဆံရေးပြန်လည်ကောင်းမွန်လာကြောင်းပြသခဲ့ကြပါတယ်သမ္မတထရန့်ဟာအရင်ကတော့လက်ဝဲရိတ်နဲ့ကိုလံဘီယာသမ္မတပထရိုကိုဗင်နီဇွဲလားခေါင်းဆောင်လိုပဲဖြုတ်ချပစ်မယ်ဆိုပြီးချိန်ချောက်ခဲ့ဘူးတလို့ကိုလံဘီယာဟာအမေရိကန်ဒက်ကိုဘိန်းဗျူကိုကင်းတွေထိုးသွင်းနေတယ်ဆိုပြီးဆွဆွဲခဲ့ပူပါတယ်ဒါပေမဲ့လည်း
အခုတော့သမ္မတနှစ်ဦးမျက်နှာချင်းဆိုင်တွေ့ဆုံမှုအပြီးမှာကိုလံဘီယာသမ္မတပက်ထရိုကဒီတွေ့ဆုံမှုကအပြုသဘောဆောင်တယ်လို့ပြောကြားခဲ့တယ်လို့သမ္မတထရန့်ကလည်းသူတို့တွေအဆင်ပြေပြေရှိခဲ့ကြပါတယ်ဆိုပြီးပြောထားပြန်ပါတယ်။ဒါပြင်အဲ့ဒီမှာပဲနှစ်နိုင်ငံအကြားမူရစေဝါမောင်ကိုကူးမှုတိုက်ဖြတ်ရေးတွေကိုပူးပေါင်းဆောင်ရွက်ဖို့သဘောတူခဲ့ကြပြီးပက်ထရိုကလည်းအဲ့ဒီတွေ့ဆုံပွဲမတိုင်မီနိုင်ပိုင်းအလိုမှာတင်မူရရာဇာတအုပ်ကိုအမေရိကန်စီလွှဲပြောင်းပေးအပ်ခဲ့တယ်လို့အမေရိကန်ဘက်ကတရားမဝင်ရွှေ့ပြောင်းနေထိုင်တဲ့သူတွေကိုပြန်လည်ပို့ဆောင်မဲ့လေယာဉ်ကိုလက်ခံဖို့လည်းသဘောတူခဲ့ပါတယ်။အမေရိကန်ဘက်ကလည်းကိုလံဘီယာအပေါ်ချမှတ်ထားတဲ့အမေရိကန်ရဲ့စီးပွားရေးပိတ်ဆို့မှုအချို့ကိုပြန်လည်ရုပ်သိမ်းပေးဖို့ထရန့်ဘက်ကစဉ်းစားနေတယ်လို့ဆိုပါတယ်။လက်ရှိကိုလံဘီယာနဲ့အီကွေဒေါနိုင်ငံအကြားဖြစ်ပွားနေတဲ့ကုန်သွယ်ရေးအငင်းပွားမှုတွေကိုသမ္မတထရန့်ကကြားဝင်စစ်ဆက်ပေးဖို့ကိုလည်းပက်ထရိုကတောင်းဆိုခဲ့ပြီးထရန့်ကအဲ့ဒီတောင်းဆိုမှုကိုသဘောတူခဲ့ပါတယ်။နိုင်ငံရေးရတော့သူတို့သမ္မတနှစ်ဦးဟာလုံးဝစန့်ကျင်ဘက်အယူဆရှိကြပေမဲ့မျက်နှာချင်းဆိုင်တွေ့ဆုံမှုမှာတော့တဦးကိုတဦးချီးကျူးခဲ့ကြပြီးဒီတွေ့ဆုံမှုဟာနိုင်ငံစလုံးကလိုလားတဲ့မူရစေဝါတိုက်ဖြတ်ရေးဘုံကြီးမှန်းချက်စီကိုဥတီတဲ့ခြေလမ်းတစ်တစ်ခုဖြစ်လာခဲ့တယ်လို့လည်းဆိုနေကြပါတယ်ခင်ဗျာတစ်ဖက်မှာတော့လီဗျာနိုင်ငံခေါင်းဆောင်ဟောင်းအာနာရှင်ဂရာဘီရဲ့တားဖြစ်သူဟာနေအိမ်မှာပဲလှုပ်ကြံတပ်ဖြတ်ခံလိုက်ရတယ်လို့သိရပါတယ်ဒါကတော့အာနာရှင်ဟောင်းဂရာဘီသားရဲ့အရာရှိတွေကိုယ်တိုင်ဖေဖော်ဝါရီလ3ရက်နေ့မှာပဲအတည်ပြုပြောကြားလိုက်တာပါအသက်53နှစ်ရှိပြီဖြစ်တဲ့အာနာရှင်ဟောင်းဂဒါဘီရဲ့တားဖြစ်သူအယ်အစ္စလန်ဂဒါဘီဟာလီဗျာနိုင်ငံအနောက်တောင်ဘက်မှာရှိတဲ့ဇင်ဒန်မြို့ကသူ့ရဲ့နေအိမ်အတွင်းမှာပဲမျက်နှာဖုံးတက်ထားတဲ့လက်နက်ကိုင်လူ၄ဦးကဝင်ရောက်ပစ်ခတ်တပ်ဖြတ်သွားတာခံလိုက်ရတာဖြစ်တယ်လို့သူ့ရဲ့နိုင်ငံရေးအဖွဲ့ကထုတ်ပြန်ထားပါတယ်။အဲ့ဒီထုတ်ပြန်ချက်အရတော့တနက်သမားတွေဟာအိမ်ထဲကိုဝင်ရောက်ပြီးလုံခြုံရေးကင်မရာတွေကိုပိတ်ပြီးမှလောက်ကျန်တပ်ဖြတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးလီဗျာသတင်းမီဒီယာတွေကလည်းအတည်ပြုဖော်ပြနေကြသလိုလက်ရှိလီဗျာအစိုးရကလည်းဒါကိုစုံစမ်းစစ်ဆေးမှုလုပ်ပေးဖို့တောင်းဆိုထားကြပါတယ်။အဲဒီအာနာရှင်ဟောင်းဂရာဘီရဲ့တားဖြစ်သူဟာအစိုးရရန်ရတဲ့ပါဝင်ဖို့လုပ်နေတဲ့သူဖြစ်ပြီးတရားဝင်အစိုးရယာတုမရှိပေမဲ့2000ခုနှစ်ကနေ2011ခုနှစ်အထိဖခင်ဖြစ်သူဂရာဘီရဲ့ဒုတိယအင်အားအရှိဆုံးပုဂ္ဂိုလ်အဖြစ်သတ်မှတ်ခံထားရသူဖြစ်ပါတယ်။ဒါပြင်2011ခုနှစ်လီဗျာလူထုအရေးတော်ပုံအတွင်းသူ့ရဲ့ဖခင်အာနာရှင်ဂရာဘီကိုပြည်သူတွေကဖယ်ရှားလိုက်မှုကြောင့်တည်ဆုံးသွားတဲ့အချိန်မှာလည်းသူ့အဖေအတိုင်းဆန္ဒပြတဲ့သူတွေကိုပြင်းပြင်းထန်ထန်ဖိနှိပ်ရေးတွေမှာပါဝင်ခဲ့သူဖြစ်တယ်လို့ဆိုပါတယ်။အဲဒီနောက်သူ့ဖေကဒါဖီအာနာကျသွားပြီးနောက်မှာသူ့ဘာဖမ်းဆီးခံရပြီး9နှစ်အကြာ2018ခုနှစ်မှာပြန်လွတ်လာပြီးတော့ဇင်နန်မြို့မှာနေထိုင်နေတာဖြစ်တယ်လို့သိရပါတယ်။အခုတော့အဲ့ဒီအာနာရှင်ဟောက်ကဒါဖီရဲ့တားဖြစ်သူဟာသူနေထိုင်တဲ့ဇင်ဒန်မြို့ကနေအိမ်မှာပဲလောက်ကျန်တပ်ဖြတ်ခံလိုက်ရပြီဖြစ်ပါတယ်ခင်ဗျာ။တစ်ဖက်မှာတော့စပိန်နိုင်ငံမှာအသက်16နှစ်အောက်လူငယ်တွေကိုဆိုရှယ်မီဒီယာသုံးစွဲမှုပိတ်ပင်မှုပြင်ဆင်နေတဲ့အပေါ်အီလွန်မက်စ်ကစပိန်ရဲ့လုပ်ရဟာအာနာရှင်ဆိုပြီးပြန်လည်တိုက်ခိုက်လိုက်ပါတယ်။လက်ရှိစပိန်နိုင်ငံမှာတော့အသက်16နှစ်အောက်ကလေးငယ်တွေကိုအပြာကားတွေနဲ့အကြမ်းဖက်မှုတွေလိုမျိုးအနေရရှိတဲ့အကြောင်းအရာတွေကနေကာကွယ်ဖို့အတွက်ဆိုရှယ်မီဒီယာသုံးစွဲခွင့်ကိုပိတ်ပင်သွားမှာဖြစ်တယ်လို့စပိန်ဝန်ကြီးချုပ်ကအင်္ဂါနေ့မှာပဲပြောကြားလိုက်ပါတယ်။ဒါကိုဒူဘိုင်းမှာကျင်းပတဲ့ထိပ်သီးအစည်းအဝေးတစ်ခုအတွင်းစပိန်ဝန်ကြီးချုပ်ဆန်ချက်စ်ကပြောသွားတာဖြစ်ပြီးဆိုရှယ်မီဒီယာပလက်ဖောင်းတွေအနေနဲ့ထိရောက်တဲ့အသက်အရွယ်စစ်ဆေးမှုစနစ်တွေကိုကျင့်သုံးဖို့နဲ့ဒီနေ့ခေတ်မှာကလေးတွေဟာဆိုရှယ်မီဒီယာတွေကနေတဆင့်အပြာကားတွေနဲ့အကြမ်းဖက်မှုတွေလိုအနေရရှိတာတွေကိုကြည့်ရှုနေကြပြီးဒါတွေကိုတားဆီးကာကွယ်ရမှာဖြစ်တယ်လို့စပိန်ဝန်ကြီးချုပ်ကပြောသွားပါတယ်။အဲ့ဒီဆိုရှယ်မီဒီယာပလက်ဖောင်းတွေရဲ့ပိုင်ရှင် CEO တွေအနေနဲ့လေကိုယ့်ရဲ့ပလက်ဖောင်းတွေကနေတရားမဝင်တဲ့အကြောင်းအရာတွေနဲ့အမုန်းစကားတွေကိုဖယ်ရှားဖို့လိုအပ်ပြီးဒါကိုမလုပ်ဘဲပြက်ကွက်ခဲ့ရင်ရာဇဝတ်မှုဆိုင်ရာတာဝန်ယူမှုနဲ့ရင်ဆိုင်ရအောင်လုပ်ဖို့စပိန်ဥပဒေကိုပါပြောင်းလဲသွားမယ်လို့စပိန်ဝန်ကြီးချုပ်ဆန်ချက်စ်ကပြောသွားပါတယ်။ဒီလိုပြောဆိုမှုနဲ့ပတ်သက်ပြီးတစ်ဖက်ကဆိုရှယ်မီဒီယာပလက်ဖောင်းပိုင်ဆိုင်သူတွေတက်ကအီလွန်မက်စ်ကတော့သူ့ရဲ့ X Twitter ပေါ်ကနေဒေါသတကြီးတုံ့ပြန်ခဲ့ရမှာစပိန်ဝန်ကြီးချုပ်ဟာစပိန်ပြည်သူတွေကိုတစ္ဆာပေါက်တဲ့အာဏာရှင်လို့လည်းရေးသားခဲ့ပါတယ်။ဒီလိုအီလူမက်စ်ဘက်ကစပိန်ဝန်ကြီးချုပ်ကိုပြင်းပြင်းထန်ထန်တုံ့ပြန်ပြောဆိုတဲ့အချိန်ဟာတစ်ဖက်မှာနိုင်ငံရေးအရာကြောင်းဝင်စွတ်ဖက်မှုနဲ့လိမ်ပိုင်းဆိုင်ရာဗီဒီယိုတွေနဲ့ပတ်သက်ပြီးပဲရစ်မြို့မှာရှိတဲ့ X Twitter ရုံးခန်းကိုပြင်သစ်အာဏာပိုင်တွေကဝင်ရောက်စီးနင်းခဲ့မှုအပေါ်အီလွန်မက်စ်ကဒေါသထွက်နေတဲ့အချိန်နဲ့ဖြစ်ပါတယ်။လက်ရှိကမ္ဘာပေါ်မှာအသက်16နှစ်အောက်ကလေးငယ်တွေကို Facebook, Instagram နဲ့ TikTok လိုမျိုး social media တွေသုံးစွဲခွင့်ပိတ်ပင်ခဲ့တဲ့ပထမဦးဆုံးနိုင်ငံကတော့ Australia နိုင်ငံဖြစ်ပြီးအခုတစ်ခါစပိန်နိုင်ငံကပါအဲ့ဒီအတိုင်းပြုလုပ်ဖို့ကြိုးစားလာတာဖြစ်တဲ့အပြင်ပြင်သစ်၊ ပေါ်တူဂီ၊ဒိန်းမတ်နဲ့ဂရိနိုင်ငံတွေကလည်းအလားတူပိတ်ပင်မှုတွေကိုဥရောပသမဂ္ဂ EU တခုလုံးမှာကျင့်သုံးနိုင်အောင်ကြိုးပမ်းနေကြပါတယ်ခင်ဗျာ
ဟုတ်ကဲ့ဒါကတော့ရအောင်ခစ်တစ်ကနေဒီကနေ့ညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ